အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ပြောပြမယ့်သင်ခန်းစာလေးကတော့လုပ်ငန်းတွင်းအသုံးချကွန်ပျူတာပညာအပိုင်း6ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့အပိုင်း6မှာဆိုရင် Microsoft Word နဲ့ကျွန်တော်တို့ဘောင်ရှားတစ်ခုပြုလုပ်တဲ့နည်းကိုကျွန်တော်တို့ပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့အတူတူပထေရှားလိုက်ပြီးတော့ကြည့်ပေးပါအရင်ဆုံးကျွန်တော်တို့ Microsoft Word ကိုဖွင့်မယ်ပြီးရင်ကျွန်တော်တို့ Black Document မှာဖွင့်မယ်ဘာမှမလုပ်ဘူးကျွန်တော်တို့ layout ထဲမှာကျွန်တော်တို့ size size ကို A4 ပြောင်းမယ် orientation ကတော့ portrait ကိုထားမယ် margin ကတော့ကျွန်တော်တို့ normal ပဲထားပါမယ်ပြီး home တဲ့ကိုပြန်သွားမယ်ဆိုကျွန်တော်တို့မှာအရင်ဆုံးခေါင်းစဉ်ရေးရမယ် size နှံမယ်ပေါ့နော်ဆိုအရင်ကကျွန်တော်တို့က A7 ထဲမှာ taskbar ခေါ်မယ် simple taskbar နော်ပြီးရင်ကျွန်တော်တို့ဒီမှာ home ထဲမှာ home ထဲမှာပဲသူ့ကိုအော်ကြောင်ပေါ့လေဒီလိုတခုပြီးရင်အရဟံပေါ့နော်အရဟံပြီးတော့အလိုင်းကြီးလေးထားမယ်သူ့စာလုံးနည်းနည်းသိမယ် sorry စာလုံးသိမယ်ဆိုရင်ဆိုဒရူရီတစ်ချက်နဲ့ပြီးမှာနော်ပြီးသူ့မှာအောက်လိုင်းရအမိုင်အောင်ပြင်မယ်နော်အဲဒါကြောင့်တို့သူ့ကလေးတစ်ချက်နေမယ် format ထဲမှာသူရဲ့ shape outline ဆိုတာဒီမှာ no outline ထားမယ်ပြီးရောအပေါ်လေးမူတင်ဟမ်ဒါမျိုးပြီးရရင်တော့ဒီကဟမ်ဒါမျိုးညာပြီးဆိုပြီးကျွန်တော်တို့ထပ်ပြီးတော့ comment ဒီမှာမြန်မာ text ပြနေနော်သူ creation နဲ့ပြီးတော့ဆိုကြားလိုက်ဒါပြီးဒီကြောင့် insert မှာထပ်ပြီး test box ခေါ်မယ်ဟုတ် spin ပြန်ပြီးရင်ကျွန်တော်ကဒါမှပြီးအောင်စုပုံမယ်ဟုတ်ဟုတ်ဟုတ်ဒီကျွန်တော်ကခေါင်းစီကိုအလဲကြီးပြီးရင်သူရဲ့ format ထဲမှာကျွန်တော် shape outline เนาะဒီမှာ outline ပေါ်နေเนาะ format ထဲမှာ shape outline မှာ new outline ထားမယ်ပြီးရင်သူလည်းကြီးမယ် home နဲ့ပြန်တော့เนาะ message message လေး message ရှာတော့ copy board တွေလည်းပေါ့เนาะအင်းအလဲလေးရှိမယ်โอเคညာနေเนาะဒီ board နဲ့ရှူလိုက်ပါဒီအရဟံကိုကျွန်တော်တို့ရှေ့ကိုပို့မယ် format ထဲမှာကျွန်တော်တို့ဒီမှာ sin sorry ဒီလိုပါနော်အဲဒါရာပြီပြီးရင်ကျွန်တော်တို့အရဟံဒီမှာကျွန်တော်တို့ဒီကောင်းလေးလားဒီလိုပို့နော်ပြီးကျွန်တော် insert ထဲမှာထပ်ပြီးတော့ test mode တစ်ခုထပ်ကောင်းမယ်ပေါ်sign ပိုင်းရှိပေါ့နော် sign ပိုင်းရှိ level လေးရေးမယ်ဟုတ်တယ်ကွာ normal test เนาะပြီးကျွန်တော် control a select map ပြီးတော့ဒီထောင်စုဖို့ပြန်ပေါင်းအောင်လို့ပြီးရင်သူ့ကိုလည်းအလန်ကြီး sorry သူ့ကြောင့်ကြီးလို့ကျွန်တော်တို့ဟောဘယ်ကြီးပဲထားမယ်เนาะပြီးရင်သူ့လည်းအတူပဲခုနကလို shape outline မှာ no outline ထားမယ်။ဒါလေးပဲနော်။သူ့အကျင့်ကျော်ကနောက်ကိုပုံမယ်ပေါ့လို့ချင်းသူ့ရဲ့အဖြောင်ကနော်။သူ့ရဲ့အဖြောင်က link ဆိုတာလေးကိုပုံနေ။ကြောင့်အဲဘက်ဆိုတာအဆင်ပြေပါနော်။အဲဆိုကျွန်တော် shape ဘက်ပြန်ပုံမယ်။ဟုတ်နော်။ဒါမှကျွန်တော်ဒီကလေးနည်းနည်းရွှေ့လိုက်ဒါရမယ်နော်စိုက်ပေါ်တော့ပို့လို့တို့လေးရှင်းလိုက်ပါနော်ဒါမှဒီကောင်းနည်းနည်းထက်ကြည့်လိုက်ပါနော်နည်းနည်းထက်ကြည့်လိုက်မယ်
ตัวนั้นเลยเอาชาเนาะยิงที่สาวแล้วนั่นเลยเอาชาไหมอย่างเนาะสุดยอดตัวแรงเยอะเนาะยาวิสุดยอดจะน้องรู้ป่ะแต่มาลากุสายสวยดีเนี่ยตัวนั้นเป็นยอดที่แรงวิทาบีเนาะเป็นเพียปีบอลที่ห้าของสายสวยได้แบบสแลมแบบไหมปีตัวแน่ๆได้ตีไรบ้างเนาะโอเคยาวแบบนี้ปีมาห้าของสายทีนี้มาสเปเชียลไหมปีตัวโก้ที่เอาอะไรเนาะปีสแลมแบบแน่ๆได้เปลี่ยนจีละเดี๋ยวผมทำใจดูทับไปจีได้ไหมเนาะเดี๋ยวนี้เดี๋ยวมาที่ซาลอนนั่นอะไรที่เปิดชื่ออะไรนะเนาะอาจจะพลาดไปแล้วนะอะไรเนาะสีแดงจ้าเลยทีเนาะโอเคดาวิสุดท้ายเลยโอ้ถ้าเปลี่ยนชื่อจริงชื่ออะไรเนาะเป็นยังไงเปลี่ยนชื่อนะยาวเนาะสุดจนเราเข้าสิ่งนี้ตาปีดาวิสุดจนเราตี้ลิซ่าลิแท้มั้ยลิซ่าลิแท้มั้ยเราก็ดีใจอยู่เว้ยสายมาဖြစ်ပါတယ်สายมั้ยဆိုရင်ဒီမှာ tradition နဲ့ပြီးရင်ကျွန်တော်တို့မှာပြီးကောင်းစုဖွင့်ပြောင်းမယ်เนาะဒီစားတော့အလဲကြီးနဲ့ပဲရေးပါမယ်ဒါကိုပြီးရင်ကျွန်တော်တို့ enter ခေါက်မယ်ပြီးရင်အမီတက်စတိခံမယ်ဗျာဒါမှမဟုတ် justify နေရတယ်ဗျာနော် justify ပြီးရင်စပတီခါရှာမီဆွေစတာရီယာအဲဒီညတော့ရင်ပြန်ဖြစ်မယ် enter ခေါက်မယ်ပြီးရင်ဒီစာအဆုံးတိရှားလိုက်ပါဒီညာတော့ကြီးเนาะကျွန်တော်ဒါလေးကိုနည်းနည်းကြီးမယ်ဗျာဆလမတ်ပြီးဒီကောင်လေးညာပါပြီเนาะ73လောက်ထားမယ်73ဟမ်ပြီးရင်သူ့ဘိုးထပ်တင်လိုက်โอเคပြီးသူ့ကိုပေါ်လိုက်ကံနော်ဒီလိုစင်လာပြန်ကြီးလိုက်နော်ဒီမှာတကအမီဟုတ်ပြီနော်ရပြီနော်ကျွန်တော်ဒီမှာအပေါ်ပိုင်းလေးတစ်ပိုင်းပြီးတော့ရပေါ့နော်ဆိုတော့ကျွန်တော်ဒီမှာအယောင်လေးတွေရှင်းလိုက်အောင်ကျွန်တော်အရင်ဆုံးဒီဟာကိုအယောင်ရှင်းမယ်ဆိုရင်ဒီမှာဖုန်းထဲမှာရှိတယ်ဟောကျွန်တော်တို့အယောင်လေးရှင်းလိုက်မယ်နော်ဒီစာလုံးတော့ရှာအယောင်လေးရှင်းပေါ့နော်အပြားလေးနော်နာမည်လေးကိုလည်းတစ်မျိုးရှင်းမယ်အရင်ဆုံးဘာပဲလဲလို့အရင်ဆုံးဆက်လက်မှတ်ပြီးတော့မှရှင်းမှာနော်ဒါကတော့အဝါယောင်လေးရှင်း
ီအောင်ရှင်နော်ဒီတော့မှာဒါလေးကိုလည်းဆက်လက်မှတ်လိုက်ဒီအယောင်လေးပြောင်းလိုက်ပါနော်ထိမဲ့အယောင်လေးအနည်းအောင်အကြာရင်းလေးပြောင်းပါနော်ဒီကောင်လေးအကြာရင်းလေးပြောင်းနော်ပြီးပြီဆိုတော့ကျွန်တော်ဒီကောင်လေးမထင်းဖြစ်နော်ဒီကောင်အမဲလည်းပြန်ပြောင်းလိုက်မယ်နော်ပြီးပြီဆိုကျွန်တော်တို့ကအဲဇေယျလာတော့မယ်ပေါ့နော်ဆိုဇေယျလာတော့မယ်ဆိုရင်အရင်ဆုံး is set ကဒီပဲ is set ဒီပဲဒီတမကျွန်တော်ဘယ်လို column ဘယ်လိုချောင်းမလဲဆိုရင်စင်တစ်ခုပါမယ်အမျိုးအမည်ပါမယ်ပြီးဥယေနှုတ်ကြာတင်ဘူးပေါ့နော်ငါးခုပေါ့ row ကတော့ကျွန်တော်တို့10ခုလောက်ထားလိုက်မယ်နော်ဒီရပြီဆိုကျွန်တော်အရင်ဆုံးစာရေးမယ်เนาะစင်မျိုးအမိဥယျာဉ်နော်ကြာတင်ဝင်ဒါပြီးเนาะပြီးရင်အရင်ဆုံးကျွန်တော်ဒီအပေါ်တန်းကိုဆက်လက်မှတ်ပြီးရင်လေးအောက်ထပ်သွားပြီးတော့alignment မှာစင်တာရှင်းလိုက်ပါပြီးကျွန်တော်ဇာတ်ကူလုံးဆက်လက်မှတ်မယ်ပြီးရင်သူ့ရဲ့ cell size ကိုကျွန်တော် height ကို 0.3 လောက်ထားမယ်ပြီးရင်ဒီကောင်ကိုဒီကောင်လေးဖွင့်ကြည့်ရမယ်စင်ဆိုလို့ရှိရင်1 2 3လေးပဲတက်မှာပေါ့လို့သူကသေးသေးလေးလို့ပါအမျိုးမီရတော့အဲကြည့်နိုင်ပါတော့ဥယျာဉ်အဲပစ္စည်းအရေးအတွက်ပါနော် no no one လေးကြည့်နိုင်မယ်နော်ဟမ်တောက်စီရပြီဆိုတော့ဒီမှာအမတော်လေးကြံတယ်ဗျနော်ဆိုအောက်ကတခွင်ထပ်ပြီးတော့တို့ရင်နောက်ဆုံးဂွင်ကကလေးတစ်ချက်နဲ့ပြီးတက်ပို့ခါခါနော်ကျွန်တော်ပြောနားလည်တာမသိဘူးဒါလို့ဂွင်တခါထပ်ပြီးတို့ရင်ဆို insert တဲ့ရပါရလို့ကြံမလို့ဘူးနောက်ဆုံးဂွင်ကဆက်လက်မှတ်ဆက်လက်မှတ်ပြီးငိုးပါမယ်ကလေးတစ်ချက်နဲ့ပြီးတက်ပို့ခါခါကလေးတစ်ချက်နဲ့တက်ပို့ခါခါဆိုရင်အဲခုပါသူအစီပြေသွားတယ်မနော်နောက်ဆုံးမှာနေတက်တခါကောင်းနောက်ဆုံးမှာနေတက်တခါကောင်းလို့ပဲဟမ်အခုနည်းနည်းရောက်တော့နော်ပြင်မယ်ဆိုရင်တော့ delete row ဟမ် column မဟုတ်ဘူးနော် row ပါဘေးတိုင်းဆိုရင်တော့ row ပါနော်ဆိုတော့ရပြီကျွန်တော်တို့ပြီးရင်ဘာဆက်လုပ်ရမလဲဆိုကျွန်တော်ဒီမှာဒီအပေါ်တန်းလေးကိုဆက်လက်မှတ်ပြန်ကျွန်တော်မနေ့ကလာမီဖုန်းနေရာမြေပြောရယ်နော်ဒီ shade တွေကာလာထည့်တာပေါ့နော်အနေရလေးဟိုဒီရောင်းလေးထည့်လိုက်ပါနော်ဒီတော့ဖြူအောင်လေးပြစ်သွားတယ်ဆိုပြန်ကျွန်တော်စာလုံးဘိုးတင်လိုက်ဟောဆိုရင်ပြီးတော့ထင်းသွားပေါ့နော်ပြန်ကျွန်တော်တို့ကအောက်ဆုံး3ခွက်ပို့ပေါ့နော်ဒီ3ခွက်ကိုဆက်လက်မှတ်ပြီးရင်ကျွန်တော်တို့အဲ့ဒါကိုတခွင်းနဲ့ပြအောင်ပေါင်းမယ်၄ယောက်ထဲမှာရှိပါတယ်၄ယောက်ထဲမှာ master ဆိုရှိတယ်အဲ့ဒါစတော့ဝင်နေဖြစ်သွားပြီနော်ပြီးရင်ကကျွန်တော် align center ရှိမယ်ဒါမှမဟုတ်အပေါ်ပဲရှိမယ်ဗျနော်ပြီးရင်ကျွန်တော်ဘာရေးမလဲဆိုတော့ဖွဲ့ပြီးပစ္စည်းပြန်မလဲပါနော်ကိုတို့ဆက်ပါဒီပစ္စည်းအဲ့ဒါလဲပါဒီကမ္မတက်နာပေါ့နော်ကြာတော့ပြီးသူဆက်ပြီးသူတခွင်လေးကိုပဲ select ပြန်လုပ်တရားထဲမှာ align ဒါပဲရှင်းတော့ပေါ့နော်ပြီးခုံးလေးပြန်သွားသူ့ရဲ့အကွာဝေးကို 1.5 ထောက်ထားရပေါ့နော်ဒါနော်โอเคတကယ်တော့ဒါကို body ရှင်နဲ့တင်လိုက်ပါနော်ပို့ပြီးတင်ပို့ပြီးထင်းတော့ပေါ့နော်ပြီးကျော်ဒီမှာဒီနှစ်ကွင်းကိုပေါင်းမယ်နှစ်ကွင်းပေါင်းမယ်ဆိုရင်ဆက်လက်အရင်ဆုံးနှစ်ကွင်းဆက်လက်မှတ်၄ယောက်တက်မှ50ဒီကတော့ဆက်လက်မှတ်၄ယောက်တက်မှ50တူတူပဲသူ့လည်းဆက်လက်မှတ်50ဆိုတော့ဒီမှာဘာရေးမလဲဆိုရင်စူစူပေါင်းတင်ဝေးပြီးရင်စေရန်ဝေးကျန်ဝင်ခံနော်
ဆိုတော့သူ့အသုံးကိုဇလက်မှတ်သူ့ကိုတော့အလဲထားလိုက်ပါနော်သူ့ရဲ့စာရင်းထဲလေးတည်လိုက်ပါနော်ဒါပို့တော့ပြန်တည်လိုက်ပါပြီးရင်သူ့ရှေ့ရင်းလေးထည့်လိုက်ပါနော်ကျွန်တော်ဒီမှာအပေါ်မှာထည့်ခဲ့တဲ့ရှေ့ရင်းရဲ့အတူတူဖြစ်အောင်ရှေ့ရင်းထည့်လိုက်မယ်ဒါပြီနော်โอเคဒါဆိုရင်ဘာလို့တည်လဲအဲရပြီနော်လက်မှတ်ဒီကောင်းလေးနည်းနည်းလေးတည်လိုက်မယ်အာ have no okay ဒါဆိုရင် copy ထားတဲ့ပုံစံလေးကိုကြည့်လိုက်ပါဦး have no ဒါတော့တော်တော်လေးကိုလွယ်ပါတယ်ကျွန်တော် print ထုတ်ကြည့်မယ်နော် final print printer machine ကိုထုတ်လို့မရပါဘူးနော်ဒါကျွန်တော်နမူနာ print ထုတ်ပြရမှာနော် print ထုတ်တိုင်းလည်းဒီမှာကျွန်တော် preview အနေနဲ့မြင်ရမယ်ပါနော်စေအမျိုးမျိုးရေအဲဝေးပစ္စည်းပြန်မလဲပါစပွန်တင်ငွေစေရန်ငွေကြာโอเคရပါပြီဆိုတော့ကျွန်တော်ရဲ့ဒီနေ့လုပ်ငန်းတွင်အသုံးချကွန်ပျူတာပညာအပိုင်းရောက်ကတော့ဒီမှာပဲပြပါပြီဆိုတော့ကျွန်တော်ရဲ့သင်ခန်းစာလို့နားလည်ကြမှာဒီမှာနော်ဆိုကျွန်တော်ဒါလေးကိုတိတ်မယ်စေစင်နာရစစ်ပါဒါပြီဆိုကျွန်တော်ရတင်ခဲ့တာလေးကိုနားလည်ကြမှာလို့တော့ညလေးပြီးပါတယ်ကျွန်တော်တင်ခဲ့တာလေးကိုကြံ့နေတက်တယ်ဆိုရင် like share လေးနဲ့အားပေးကြပါဦးလို့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်